အဲဒီမျက်နှာနှစ်ဖူးဆန်သားနေဒီလိုဝေးဖေးကြနေပုံစံမှာလေးမျက်နှာအချိုးစားနေလိုက်တယ်လို့ထင်တယ်ဟုတ်ညီမသဘင်အခုပြောင်းလဲပြီးသွားတဲ့နောက်မှာညီမအခုလက်ရှိသဘင်ပုံစံကိုအရင်နှစ်သက်ပါတယ်အဲညီမရဲ့ငကိုသဘင်ကပါတယ်ပြီးတော့စန်သားသေးရဲ့အတွက်အရင်လဲဟိုကောက်လို့ရှင်လဲအရင်မကောင်းဘူးပေါ့နော်အခုလိုမျိုး extension နဲ့ပြီးတော့ညီမမျက်နှာနဲ့လိုက်ဖတ်တဲ့ကောက်သားလေးတွေနဲ့လှုပ်ထားတဲ့အတွက်ညီမအရင်လဲသဘောကျပါတယ်လို့သဘောကျပါတယ်ဒီနေ့ပြင်ထားတဲ့ပုံစံလေးကဝိုင်းလေးခါတိုင်းရှူသွားတဲ့အခါမှာလဲပြင်ထားတဲ့ပုံစံလေးပေါ့နော်ပြောဟိုညဘက် lighting လဲဆိုလို့ရှိရင်လဲ spooky eye ဆိုတော့အရင်မျိုးလုံးရဲ့အလှလဲပေါ်လင်းစီရဲ့ပေါ့အဲ့ဒီပြင်မှာနှာခမ်းတွေကိုဖျော့ဖျော့လေးဆူထားတော့ပို့ပြီးတော့မှညနာမျိုးလုံးရောအဲကိုယ်ယုံကြည်မှုလဲပို့ရှိစီရဲ့ပေါ့